ဆုံးဖြတ်ပစ္စည်းရေစိုးတုပ်စက်ရုံအလုပ်ရုံတွေအနက်ရေစိုးတံတန်းအထက်ထွက်တဲ့စက်ရုံအလုပ်ရုံတွေအနေနဲ့မဖြစ်မနေပတ်ဝန်းကျင်စီမံခန့်ခွဲမှုအစီအစဉ်ကိုတစ်နှစ်အတွင်းအပြီးရေဆွဲပြီးပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနကိုတင်ပြရမယ်လို့သိရပါဗျ။ဦးစားပေးစက်မှုကဏ္ဍကုမျိုးမှာလည်းပတ်ဆောင်ရွက်နေတဲ့စက်ရုံအလုပ်ရုံအရွယ်အစားပေါ်မူတည်က6လကနေ12လအတွင်းရေစိုးတံတန်းအထက်ထွက်တဲ့စက်ရုံအလုပ်ရုံတွေမှာဆုံးဖြတ်ပစ္စည်းတန်းစင်ရေစခန်းတွေတည်ဆောက်ဖို့နဲ့ပတ်ဝန်းကျင်ထိခိုက်မှုစမ်းစစ်ခြင်းဆိုင်ရာလုံထုံလုံနည်းတွေကိုမဖြစ်မနေလှုပ်ဆောင်ကြရမှာဖြစ်တယ်လို့လည်းမန္တလေးတိုင်းဒေသကြီးပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနမှညွှန်ကြားရေးမှူးဒေါက်တာတင်မင်းမောင်ကအခုလိုပဲပြောပါဗျ။ထုတ်လုပ်တယ်ပေါ့နော်ထုတ်လုပ်တယ်ဆုံးဖြတ်ပစ္စည်းတွေထွက်စီတဲ့စက်ရုံအလုပ်ရုံတွေမှာတာဝန်ရှိတယ်ပေါ့နော်တာဝန်ရှိတယ်အဲ့တော့ကျွန်တော်တို့ကလုပ်ငန်းမျိုးစားတွေကိုပြန်ပြီးခွဲလိုက်တယ်နော်တချို့တွေက12လအဒရင်းမှာ B ပေါ့နော်ဒီ EMB EMB ဆိုတော့ပတ်ဝန်းကျင်စီမံခန့်ခွဲမှုအစီအစဉ်ကိုရေးဆွဲရမယ်တချို့တွေကတော့အဲ6လအတွင်းထဲမှာဆိုပြီးတော့ပြောတယ်ပေါ့နော်ဆိုတော့12လအတွင်းထဲမှာဝင်တဲ့ဟာက5လုပ်ငန်းမျိုးစား5မျိုးပေါ့နော်5မျိုးက12လအတွင်းထဲမှာရှိတယ်ဒါပေမဲ့လုပ်ငန်းမျိုးစားအဲ့တော့တစ်ခုတတိထားဖို့လိုတဲ့အခါတစ်ခါအကြောင်းအရာတစ်ခုကဘာလဲဆိုလို့ရှိရင်လုပ်ငန်းမျိုးစား5မျိုးလို့ပြောတယ်ပေါ့နော်လုပ်ငန်းမျိုးစား5မျိုးဆိုဥမာဒီမှာခြိတိုက်လို့ရှိရင်ဥမာထဲနဲ့စေစုပိုင်းရဲ့လုပ်ငန်းပေါ့နော်ဒါနဲ့စေစုပိုင်းရဲ့လုပ်ငန်းဆိုထင်သွားစရာရှိတာကဘာလဲဆိုလို့ရှိရင်ထဲနဲ့စေစုပိုင်းရဲ့လုပ်ငန်းအကုန်လုံးကရက်မီဆွဲရမှာလားပေါ့နော်ဆိုတော့အဲ့လိုမျိုးလည်းမဟုတ်သေးဘူးတို့ကတရက်ကိုတဒံနဲ့အထက်ဖတ်တယ်ဟေ့ဆိုလို့ရှိရင်တော့အဲ့ဒါဒီရက်မီမဖြစ်မနေဆွဲရမှာပေါ့အဲ့ဒါဆိုရင်အဲ့တော့တရက်ကို1.5 တန်လောက်ပဲပေါ့နော်တန်1လောက်ပဲဖတ်တယ်ဟဲ့ဆိုလို့ရှိရင်သူကဒီထက်မှအကျုံးမဝင်သေးဘူးလို့ပြောလို့ရတယ်ပေါ့နော်ပထမဆုံးကျွန်တော်တို့ကတကယ်စက်ရုံကြီးတွေပို့ပြီးတော့စက်ရုံအငယ်လေးတွေကိုလည်းတွားပြီးမထိခိုက်စေချင်တဲ့အတွက်ကြောင့်စက်ရုံအကြီးကြီးတွေကိုဦးစားပေးပြီးတော့စဉ်းစားတာတနည်းကိုတန်နဲ့အထက်မင်းလေးတိုင်းဒေသကြီးအတွင်မှာလည်းပတ်ဆောင်ရွက်နေတဲ့ဦးစားပေးစက်မှုလက်မှုကဏ္ဍ6မျိုးအောက်မှာတော့လုပ်ငန်းအရေးအတွက်အနေနဲ့အကြီးစား958ခုအလတ်စား1344ခုနဲ့အငယ်စားအသေးစား1225ခုစုစုပေါင်း3328ခုရှိတယ်လို့သိရပါဗျ။တိုင်းဒေသကြီးအတွင်ဦးစားပေးစက်မှုလက်မှုကဏ္ဍ6ခုအောက်မှာတော့အရက်ဘီယာဝိုင်းထုတ်လုပ်တဲ့လုပ်ငန်းတွေအစားအစာနဲ့အဖျော်ရမကာထုတ်လုပ်တဲ့လုပ်ငန်းတွေပိုးသက်ဆေးအမျိုးအစားထုတ်လုပ်တဲ့လုပ်ငန်းတွေဘီလက်မြေနဲ့ထုံးထုတ်လုပ်ခြင်းဖော်ဆက်ခြင်းနဲ့ထည့်သွင်းထုတ်ပို့ခြင်းအဝတ်အထည်နဲ့ဆေးဆိုးပန်းရိုက်လုပ်ငန်းတက်တူအရေးကြိုးလုပ်ငန်းဖျော့ဖက်နဲ့စက်ကူထုတ်လုပ်ခြင်းတရည်နယ်စက်ရုံတခြားစက်ရုံတို့ပါဝင်ပါတယ်